ပြောတာလေးပဲတွေ့ရင်ကျင်နေတဲ့ဆိုတဲ့သူတွေပေါ့နော်တကယ်ပဲလားလို့ရမေးချင်တယ်တခါလေသူပြောတယ်ဆိုတဲ့အလုပ်တွေကကိုမကြိုက်တဲ့အလုပ်တွေဖြစ်တယ်အဲ့လိုအခြေအနေမျိုးတွေမှာဘလို့ဆက်သွားကြမလဲအားလုံးပဲမင်္ဂလာပါဝေရဲ့လူငယ်လေးတွေမိတ်ဆွေတွေအိမ်အောင်ရှင်ဇနီးမောင်နဲ့နေချစ်သူတွေအတွက်ကိုဝေဒီနေ့ message လေးတစ်ခုပေးချင်ပါတယ်သူပြောတာလေးပဲတွေ့ရင်ကျင်နေတဲ့ဆိုတဲ့သူတွေအတွက်ပေါ့နော်တကယ်ပဲလားလို့ရမေးချင်တယ်အဲ့တော့အချင်းလေးတွေကလို့ပေါ့နော်သူပြောတာလေးပဲတွေ့ရင်ကျင်နေတဲ့ဆိုလူပဲပြောတတ်ကြတယ်ဒီသချင်းလေးအတိုင်းပဲတကယ်ပဲသူပြောတာတွေ့ရင်ကိုကျင်နေတဲ့ဆိုတာအပေါ်ယံအပြင်ပိုင်းမှာအစပိုင်းမှာဟုတ်တယ်နော်ဒါပေမဲ့နောက်ပိုင်းကျရင် relationship တွေကြားလာတဲ့အချိန်ကျရင်အဲ့ဒါတွေကအဝေးကိုရောက်သွားတတ်တယ်သတိထားဖို့ပြောတာပါနော်တခါလေသူပြောတယ်ဆိုတဲ့အလုပ်တွေကကိုမကြိုက်တဲ့အလုပ်တွေဖြစ်နေတယ်တခါလေသူပြောရှင်တယ်ဆိုတဲ့အလုပ်တွေကကိုထိခိုက်နေတာမျိုးဖြစ်နေတတ်တယ်အဲ့လိုအခြေအနေမျိုးတွေမှာဘလို့ဆက်သွားကြမလဲဒါလေးကိုတေချာပြန်မေးပြီးဖို့လိုရနော်လူတွေဆိုတာတူအောင်ညှိလို့မရဘူးလေနော်မတူတဲ့သူတွေကိုအတူတူပေါင်းသင်းနေထိုင်တတ်တာကမှတကယ်ပြင်းနေနော်ဘလို့တကယ်သူပြောတာကိုတွေ့ရင်ကိုတကယ်ကျင့်နေရလားကိုတကယ်သူ့ပေါ်မှာမေတ္တာအမှန်ထားနိုင်ရဲ့လားဆိုတာကိုပြန်လဲသုံးသပ်ကြည့်ပေးပါ relationship တွေပုံမခိုင်မြဲဖို့အတွက်ကိုဒီ message လေးကအင်မတန်အရေးကြီးပါတယ်နော်ဒီရဲ့အဖြေလေးကိုရသွားတယ်ဆိုလို့ရှိရင်လေဝီရဲ့ comment ပေါက်လေးမှာပစုံတရားလာပြောပြလို့ရပါတယ်ပစုံတရားခက်ခဲရှိနေသေးတယ်ရှေ့ဆက်သွားဖို့အတွက်အဖြစ်မရသေးဘူးဆိုရင်လည်းအခုညီလာတောင်းလို့ရပါတယ်နော်ဝီအမြဲတမ်းစင်သစ်ရှိနေပါတယ်